ပျော်လေးရတော့လွယ်လွယ်ချော်ချော်လေးတွေပေါ့ရက်ွက်တည်းတမဖြစ်နေတဲ့အရာတွေနဲ့လွယ်လွယ်ချော်ချော်လေးတွေဖြစ်တာပေါ့ပြီးတော့လွယ်လွယ်ချော်ချော်ရင်းထဲမှာဥမိုးဒီစီရောက်သွားတာပေါ့ဥမိုးဒီဆိုတာကတော့ဒီကားထဲမှာဆိုဥက္ကဋ္ဌပေါ့ရက်ွက်ဟိုရက်ွက်အဥချုပ်ရေးမှုပေါ့အဲ့ဒါရောက်သွားတာပေါ့ရောက်သွားပြီးတော့အဲ့လိုဟိုဖာတာလေးတွေပေါ့ကြာပြီဆိုပေမဲ့လည်းအမတ်တရားတွေကတော့ဒီကားကလေခုနတောက်ရှိုးမှာလည်းပြောခဲ့သလိုပဲဟိုအစအစရရအစဉ်ပြေပြီးတော့ချော်ချော်မှုမှုနဲ့ပြီးသွားတဲ့ကားလေးပါပဲဒီကားလေးကဒါလေးကအမှတ်တရပါတော့ဟိုလိုမျိုးဘယ်လိုပြောမလဲဒါရိုက်တာတရားစအံဝင်နေပြီးသွားရင်အဆအဆအရာရာဟိုဟိုကျွန်တော်တို့မှမဟုတ်ပါဘူးအကုန်လုံးပါဝင်တဲ့တရုတ်ဆောင်တွေအားလုံးကဟိုအဆင်ပြေပြေနဲ့ဒီကားလေးကိုချော်ချော်မှုမှုလေးနဲ့ရိုက်ပြီးသွားတယ်ပေါ့နော်အဲ့ဒီကားလေးကတော့အမှတ်တရဖြစ်စေပါလေဟာတာကားလေးဖြစ်တဲ့အတွက်ကြောင့်ကျွန်တော်မှဟာတာကားရိုက်နေတယ်လေဟာတာကားရိုက်နေတယ်ဆိုတော့ဒီကားလေးထွက်လာတဲ့အခါမှာတော့စိတ်ပိုင်းဖြစ်ဖြစ်ဟိုဘောဘောဘာဖြစ်သွားတယ်လို့ကျွန်တော်ကိုယ်တိုင်လည်းခံစားရပါတယ်။ပြီးတော့ဒီကားယုံတင်တဲ့အချိန်ကလည်းကလေးတွေဆံမွက်ပြီးတဲ့အချိန်ပေါ့နော်။ဆယ်တန်းတွေတခုပဲဆက်စားဆံမွက်ရှိတော့ကြားရတယ်ပေါ့နော်။အဲဆိုတော့ဒီကလေးတွေဆံမွက်ပြီးသွားတဲ့အချိန်လည်းဖြစ်တဲ့အတွက်ကြောင့်ဘာဖြစ်ကလေးကြောင့်စာကြက်ထားတဲ့အချိန်မျိုးမှာဒီလိုဟာတာကားလေးကြီးကွင်းရတော့နည်းနည်းပို့ပြီးတော့အချက် drummer တို့ပေါ့ကြည့်ရတာဟာတာကားလေးကြီးရတော့သူတို့တို့ပို့ပြီးတော့ပျော်ရွှင်စရာကောင်းတာပေါ့။ဒီကုန်းက driver ပြောသွားရပါလေ။ဆမ်ဝဲတိတ်မဖြေနိုင်တဲ့သူတွေလည်းအုံဖွာလာကြီးတဲ့အဲ့ဒါလည်းတခါဆမ်ဝဲအောင်မှလိမ့်မယ်။ဘာဖြစ်ပါကျွန်တော်ကားတွေကရိုက်ထားတဲ့ကားတွေကတော့အများကြီးကြမှာသေးတယ်။မြမြတင်တော့လေကောင်းတာပေါ့နော်။ပိုကောင်းတာပေါ့ဗျာ။ဘာလို့လဲဆိုတော့ဟိုကားတွေမြမြထွက်တော့ကြည်ရရဲ့ပြည်သက်တွေနဲ့လည်းမြမြကြီးကွင်ရတယ်။မြမြလည်းဟိုကျွန်တော်အားပေးရတာပို့ပြီးတော့လည်းအားရမှုရှိရလို့ကျွန်တော်ထင်ပါတယ်။ကျွန်တော်ကိုယ်တိုင်လည်းဟိုနောက်ပိုင်းရုပ်ရှင်ကားတွေတင်လာတဲ့အခါမှာတကားနဲ့တကားမတူအောင်ပို့ပို့ပြီးထူးခြားပြီးကောင်းမွန်လာအောင်ကျွန်တော်ကြိုးစားထားပါတယ်ရုပ်ဆောင်ကြိုးစားထားပါတယ်အဲ့အတွက်ကြောင့်အာကားတွေများလာလေလေဟိုဟိုဓာတ်ကြီးတဲ့အခါမှာကျွန်တော်ကာရက်တာတွေဆိုတစ်ခုနဲ့တစ်ခုမတူတာလေးတွေကိုပြည့်တည်ပို့ပြီးသတိထားမိနေမှလို့ကျွန်တော်တော့ပြောလိုက်ပါတယ်ဟာတာကားတော့လေကျွန်တော်တို့ကတော့ဟာရိုက်ထားတော့ရိုက်ရမှာပေါ့နော်ဟာတာကားကြီးတော့မရိုက်ဘူးတော့လည်းမဟုတ်ဘူးဒီကားဆိုရင်ကျွန်တော်ဘာလို့ရိုက်လဲဆိုတော့ဒီကားကဒါကျွန်တော်လုပ်နေတာအတီတွေကြီးပဲဒါပေမဲ့တွဲနေရလေသူကသူဟိုပုတ်ပြရဖြစ်နေတာပေါ့နော်ဆိုတော့ဟိုအဲ့လိုမျိုးဟိုဘလော့တွေကလည်းအဲ့လိုမျိုးလေးပေါ့ကျွန်တော်ကိုယ်တိုင်ကလည်းအတီဟာတာတွေဟာတာတွေပဲကြိုက်တယ်ပေါ့ဘာလို့လဲဆိုတော့ကျွန်တော်နဲ့လည်းအဲ့လိုနဲ့မှပို့ပြီးလိုက်တယ်လို့ကျွန်တော်ခံစားရတယ်ဟိုကျွန်တော်အရင်တော့လည်းအဲ့လိုမျိုးညနေရှုံပြတာတို့ပေါ့ကြောက်တယ်ကျွန်တော်ကိုယ်တိုင်လည်းမပိုင်ဘူးလေအဲ့ဒါမပိုင်တဲ့အတွက်ကြောင့်ကျွန်တော်မလုပ်ပွင့်လည်းပြမလုပ်တော့ဘူးပေါ့နော်အဲ့လိုအများကြီးဆိုတော့အတီဟာတာကျတော့ကျွန်တော်ပူပြီးကျွမ်းကျင်တယ်အလုပ်အရင်တော့လည်းကျွန်တော်ကြီးခဲ့တဲ့ဟာတာကားလေးကြီးကလည်းအတီဟာတာလေးများတော့အဲ့ထာကိုကျွန်တော်မင်းသားဖြစ်လာတဲ့အချိန်မှာပူပြီးအားတန်တယ်ပေါ့ပြီးတော့နောက်တစ်ခုကကျတော့နောက်ပိုင်းဟာတာကားကြီးကတော့ကျွန်တော်ဒီလိုမျိုးအတီနဲ့ပဲဖြစ်တဲ့ပုံစံမျိုးတွေဆိုရင်တော့လည်းရိုက်ဖြစ်မှာပါရိုက်ဖြစ်မှာဆိုတော့ကာရက်တာတော့ပြောင်းသွားမှာပေါ့ဗျာအဲ့ဒီမဲ့လေဟိုဘလော့ကွာရည်ရတယ်မှာဘွန်ရော့ချက်တခုတို့ဒီလိုကားမျိုးဟွာဒီလိုကားမျိုးပုံစံမျိုးတွေဆိုတော့ကျွန်တော်ရိုက်ဖြစ်မှာပါ